အားလုံးပဲမင်္ဂလာပါခင်ဗျဟုတ်ကဲ့ကျွန်တော်တို့ technical HMA YouTube channel နဲ့ပြန်နေကြိုဆိုလိုက်ပါတယ်ခင်ဗျကျွန်တော်ဒီတစ်ခါလူချင်းမင်းတို့ပြောပြပြီးသွားမယ်အကြောင်းအရာလေးကတော့ကျွန်တော်မေးထားတယ်ဗျဖုန်းဆက်ပြီးတော့လည်းမေးတယ်ကျွန်တော်တို့ Messenger chat box ကနေပြီးတော့လည်းမေးတယ်ဗျကျွန်တော်ဗီဒီယိုရဲ့ comment တွေမှာလည်းကျွန်တော်လာမေးထားတာရှိတယ်ဗျအခုကျွန်တော်ရဲ့ချစ်သူကောင်းလေးဒါမှမဟုတ်ချစ်သူကောင်းမလေးရဲ့ဖုန်းတွေကိုကျွန်တော်တို့ဖုန်းတွေလာနေတာတွေ့တယ်တခြားဘယ်သူတွေများဖုန်းဆက်နေလဲဒါမှမဟုတ်လည်းကျွန်တော်တို့ချစ်သူကကျွန်တော်တို့မဟုတ်ဘဲတခြားသူတွေနဲ့ဖုန်းပြောနေတယ်အဲ့ဒါတွေကိုဘယ်လိုသိအောင်လုပ်ရမလဲဆိုတဲ့လှုပ်ဝက်ချက်လေးကိုကျွန်တော်ပြောပြပြီးသွားမှာဖြစ်ပါတယ်ခင်ဗျအထူးသဖြင့်ကျွန်တော်လာမေးတဲ့သူအများစုကအိမ်တော်တွေဗျမိမိရဲ့ယောက်ျားကကျွန်တော်တို့ဖုန်းကိုမိမိတို့ပတ်ပေးမကင်ဘူးမိမိရဲ့ဖုန်းတွေလာရင်လည်းကျွန်တော်တို့ဘယ်သူတွေလာတော့ဆိုတော့သိအောင်လုပ်တဲ့နည်းလေးကိုကျွန်တော်ပြောပြပြီးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့လူချင်းမင်းစီမှာချစ်သူတယောက်ရှိတယ်ဆိုရင်တော့ဒီနည်းလမ်းလေးကမဖြစ်မနေအသုံးဝင်လာပါလိမ့်မယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုလေးစိတ်ဝင်စားတယ်ဆိုရင်တော့ဒီဗီဒီယိုလေးကိုမဆုံးထိကြည့်ပေးကြဖို့လဲကျွန်တော်အကြံပေးချင်ပါတယ်ခင်ဗျကဲအဲ့ဆိုရင်ကျွန်တော်တို့စားလိုက်ရအောင်ဗျဖုန်းနဲ့ပတ်သက်ပြီးလုံးဝဖြစ်တဲ့အတွက်ဖုန်းတစ်လုံးရှိတယ်ဆိုရင်အဲ့ဒီဖုန်းတိုင်းမှာကျွန်တော်ဖုန်းထွာလေးတော့ပါတယ်ဗျဖုန်းဆော်ဦးလေးတော့ဝင်ရမှာဖြစ်ပါတယ်ခင်ဗျဝင်ပြီးတော့ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်ပေါ်လာပြီဆိုထုံးစံတိုင်းကျွန်တော်တို့ဟိုအပေါ်ဆုံးလေးရ setting နဲ့ကိုသွားလိုက်မယ်ဗျဒီနေရာမှာကျွန်တော်တခုပြောချင်တာလူချင်းမင်းဘယ်လိုပြောမလဲလူချင်းမင်းချစ်သူရဲ့ဖုန်းထဲမှာဒီ setting လေးကိုလုပ်ပြရမှာဖြစ်ပါတယ်ခင်ဗျကိုဖုန်းကိုလုပ်ရမှာမဟုတ်ဘူးလူချင်းမင်းချစ်သူရဲ့ဖုန်းဒါမှမဟုတ်လူချင်းမင်းရဲ့ယောက်ျားမိန်းမသူ့ရဲ့ဖုန်းထဲမှာသွားပြီးတော့ဒီဟာလေးကိုဖုန်းထဲကနေ setting လေးသွားချိန်ထားရမှာဖြစ်ပါတယ်ခင်ဗျဟုတ်ပြီကျွန်တော်တို့အဲ့ဆိုရင် setting လေးတွေကိုဝင်နေရအောင်ဗျဝင်ပြီးတော့ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်မြပေါ်လာပြီဒီမှာ record call ဆိုတာလေးရှိတယ်အဲ့ဒီ record call ဆိုတာလေးတွေကိုဝင်လိုက်မယ်ဝင်ပြီးသွားပြီဆိုလို့ရှိရင်ဒီလိုမျိုးလေးပေါ်လာမှာဖြစ်ပါတယ်မြပေါ်လာပြီဆိုလို့ရှိရင် auto record call ဆိုတာလေးကိုဒီမှာ on ပေးရမှာဖြစ်ပါတယ်ခင်ဗျအဲ့ဒီ auto record call ဆိုတာလေးကို on ပေးရမယ် on ပြီးအပေါ်ဆုံးက show notification after recording အဲ့ဒါလေးကတော့ကျွန်တော်တို့ record ဖမ်းထားတယ်ဆိုတာကိုသိအောင်လုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကမသိအောင် record လုပ်မှာဖြစ်တဲ့အတွက်အပေါ်ဟာလေးကိုတော့ off ပေးထားမယ်အောက်က auto record call ဆိုတာလေးကို on ပေးထားမယ်ဗျ on ပြီးသွားပြီဆိုလို့ရှိရင်ရသွားပြီဗျရသွားပြီဆိုလို့ရှိရင်မိမိရှိသူစီကိုဖုန်းဝင်လာတဲ့ဘယ်ဖုန်းတိုင်းမှာဆိုတော့ recording လုပ်ပေးထားမှာဖြစ်ပါတယ်ကျွန်တော်တို့က notification ကိုပိတ်ထားတာဖြစ်တဲ့အတွက်အပေါ်က notification မှာလည်းပြမှာမဟုတ်ပါဘူးခင်ဗျဟုတ်ပြီကျွန်တော်တို့ recording ဖမ်းပြီးသွားပြီဆိုလို့ရှိရင်မိမိရှိသူမရှိတဲ့အခါမျိုးမှာမိမိယောက်ျားမရှိတဲ့အခါမျိုးမှာအဲ့ဒီဖုန်းကိုယူပြီးတော့ကျွန်တော်တို့ကပြန်ပြီးတော့နားထောင်လို့ရမှာဖြစ်ပါတယ်ပြန်လို့နားထောင်ရမယ်ဆိုတာဘလို့နားထောင်ရမလဲဆိုတာကိုကျွန်တော်တခါလေးပြောမယ်ဗျအစောနာ setting တွေကိုပဲပြန်ဝင်သွားမယ် record call တွေကိုပြန်ဝင်သွားမယ်ဒီမှာ record call ဆိုတာလေးရှိတယ်အဲ့ဒီ record call ဆိုတာလေးတွေကိုဝင်လိုက်မယ်ဝင်ပြီးတော့ဒီမှာကတော့ကျွန်တော်တို့ record ဖမ်းထားတဲ့ကျွန်တော် record တစ်ခုဖမ်းထားတယ်အဲ့ဒါလေးကတော့ဒီမှာဖြစ်ပါတယ်ဒီနံလေးကိုနှိပ်ပြီးတော့လူချင်းမင်းကြည့်လို့ရမှာဖြစ်ပါတယ်နားထောင်လို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနည်းလမ်းလေးအတိုင်းပဲမိမိရဲ့ချစ်သူဒါမှမဟုတ်မိမိရဲ့သားသမီးတွေကအစမိမိရဲ့ခင်မွန်းယောက်ျားတွေကအစဒီနည်းလမ်းလေးအတိုင်းပဲလှုပ်ထားလို့ရမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ရဲ့ channel လေးကိုလည်း subscribe မရသေးဘူးဆိုရင် subscribe လုပ်သွားပေးဖို့လည်းမိမသွားကြပါနဲ့ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ